တင့်နှလုံးဟာတင်ဒီလောကရဲကိုစတင်ချေချခဲ့တဲ့အချိန်ကလေးကတစ်စက္ကန့်မှအနားမယူဘဲအလုတ်လုံနေခဲ့တဲ့တခုတည်းသောအင်ဂျင်ဖြစ်ပါတယ်လူသားတစ်ယောက်ရဲ့တက်တန်းတစ်လျှောက်မှာသူဟာအားလျက်မရှိခွင့်ရမရှိဘယ်တော့မှလည်းညှဉ်းညူခြင်းမရှိဘဲတင့်ခန္ဓာကိုယ်ရဲ့အစွန်ဖျားဆုံးစီအထိအသက်ဓာတ်တွေကိုပို့ဆောင်ပေးနေတာပါဒါပေမဲ့ဝမ်းနည်းစရာကောင်းတာကကျွန်တော်တို့အများစုဟာဒီအဖိုးတန်အင်္ဂါအစိတ်အပိုင်းကိုအမှုမဲ့အမှတ်မဲ့ထားတတ်ကြတာပါပဲနှလုံးမှာပြဿနာတစ်ခုခုဖြစ်လို့ဆေးရုံရောက်မှဒါမှမဟုတ်ရင်မက်ထဲကစုကနေအောက်လာမှပဲနှလုံးအကြောင်းကိုကျွန်တော်တို့စပြီးသတိရတတ်ကြပါတယ်တကယ်တော့နှလုံးဆိုတာရုတ်တရက်ကြီးတရက်ထဲနဲ့ပျက်စီးသွားတာမဟုတ်ပါဘူးသူဟာအတန်နဲ့ရန်သူတယောက်လိုလူမသိအောင်နှစ်ရှည်လများတဖြည်းဖြည်းအားနည်းလာတာပါကျွန်တော်တို့အရင်ဗီဒီယိုမှာပြောခဲ့တဲ့ The 40 Plus Metabolic Reset ထဲကဇီဝကာမဖြစ်စဉ်တွေရိုင်နေလာတဲ့အခါမှာတင့်နှလုံးဟာပထမဆုံးထိခိုက်ရတဲ့အစိတ်ပိုင်းဖြစ်လာပါတော့တယ်လောက်စာစနစ်ဖြစ်တဲ့ metabolic process တွေပျက်စီးလာတာနဲ့အမျှနှလုံးအင်ဂျင်ဟာလည်းပိုပြီးဝင်ပြီးလာရတာပါအခုဒီဗီဒီယိုကိုကြည့်နေတဲ့သူတွေထဲမှာအသက်40ကျော်အရွယ်ကိုရောက်လာတဲ့အခါအရင်ကလိုလေကားတက်ရင်မပေါက်ပါတော့ပဲပိုမောလာတာမျိုးညဘက်အိပ်ပျော်နေရင်ရင်မက်ထဲကတစ်ခုခုနဲ့ဖိထားသလိုလေးလံနေတာမျိုးကြုံဘူးပါသလားဒါဟာတင့်နှလုံးကအိုမင်းရင်ရော်သွားတာတခုတည်းကြောင့်မဟုတ်ပဲသူ့ကိုဝိုင်းရံထားတဲ့စနစ်တွေအားနည်းလာတဲ့လက္ခဏာဖြစ်ပါတယ်သူကတင့်ကိုအကူအညီလိုအပ်နေပြီလို့သတိပေးချက်တွေပေးပို့နေတာပါဇီဝကာမဖြစ်စဉ်တွေကိုပြန်နှိုးယုံနေမကပဲနှလုံးရဲ့ကြွက်သားတွေနဲ့သွေးကြောတွေကိုပါစနစ်တကျပြုပြင်ထိန်းသိမ်းမှု maintenance လုပ်ဖို့အချိန်တန်ပြီလို့ပြောနေတာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့အရင်တင်ဆက်ခဲ့တဲ့လူမသိပဲအသက်တိုစေမဲ့အမှုအကျင့်၄ခု 4 silent scales of longevity ဇီဝကာမဖြစ်စဉ်ပြန်နှိုးနည်း၅သွယ် metabolic reset နဲ့သွေးကြောချင်းချင်းကိုဘယ်လိုကာကွယ်မလဲ how to reverse vascular aging ဆိုတဲ့အကြောင်းအရာအားလုံးကိုစုစည်းပြီးအရေးကြီးဆုံးနောက်ဆုံးပိတ်အစိတ်ပိုင်းဖြစ်တဲ့ The 40 Plus Heart Reset ကိုတင်ဆက်ပေးသွားမှာပါတင့်နှလုံးအင်ဂျင်ရဲ့လှုပ်ဆောင်ရေးကိုနှုတ်ပြတဲ့အချိန်ကလိုပြန်လည်ကောင်းမွန်လာအောင် functional rejuvenation ကူညီပေးမဲ့လက်တွေ့ကျတဲ့နည်းလမ်းတွေကိုဒီဗီဒီယိုမှာအသေးစိတ်လေ့လာနိုင်မှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ရဲ့အရင် series တွေကိုမကြည့်ရသေးရင်တော့ညာဘက်အပေါ်မှာပြထားတဲ့ playlist ကနေဖြစ်ဖြစ် description က link ကတစ်ဆင့်ဖြစ်ဖြစ်တွားကြည့်ထားဖို့အကြံပြုပါရစေကျွန်တော်တို့ရှေ့ကဗီဒီယိုတွေမှာအသက်40ကျော်ရင်အရေးကြီးတဲ့အချက်တွေကိုပြောခဲ့ပြီးပါပြီ vascular vitality မှာသွေးကြောတွေကမြို့တစ်မြို့ရဲ့လမ်းမကြီးတွေဖြစ်ကြောင်းပြောခဲ့သလို metabolic reset မှာတော့ခန္ဓာကိုယ်ရဲ့အဆီလောင်စက်ကိုပြန်နှိုးခဲ့ပါတယ်ဒါပေမဲ့ဒီလမ်းတွေပေါ်မှာသွေးတွေကိုတွန်းပို့ပေးနေတဲ့ပင်မစက်ရုံဖြစ်တဲ့နှလုံးသားအားနည်းနေရင်ကျန်တဲ့စနစ်တွေလည်းကောင်းကောင်းအလုပ်လုပ်မှာမဟုတ်ပါဘူးနှလုံးဟာရိုးရိုးပန်းစက်တစ်ခုမဟုတ်ပဲထောင်ချီတဲ့ကိုယ်ပိုင်အာရုံကြောဆဲတွေပါဝင်တဲ့ the little brain တစ်ခုဖြစ်တယ်ဆိုတာကိုသိပ္ပံပညာကသက်သေပြထားပါတယ်ဒါကြောင့်သူဟာတင့်ရဲ့စိတ်ခံစားချက်နဲ့နေထိုင်မှုပုံစံကိုဓာတ်ရိုက်တုံ့ပြန်နေတာပါအခုကျွန်တော်တို့စကားပြောမဲ့အပိုင်းကတော့နှလုံးပါကြောင့်အိုမင်းလာတတ်တယ်လဲဆိုတာနဲ့အရေးကြီးဆုံးအချက်ကျွန်တော်တို့ရဲ့အမှန်တကယ်ရည်မှန်းချက်ကဘာလဲဆိုတာပါကျွန်တော်တို့အသက်40အရွယ်ကိုရောက်လာတဲ့အခါမှန်နဲ့ကြည့်လိုက်ရင်မျက်နှာပေါ်ကအရေးအကြောင်းတွေသပင်ဖြူတာတွေစတဲ့အပြင်ဘက်ကအပြောင်းလဲတွေကိုသတိထားမိကြမှာပါဒါပေမဲ့လူအများစုသတိမပြုမိကြတာကခန္ဓာကိုယ်ရဲ့အတွင်းပိုင်းမှာလဲ silent changes လို့ခေါ်တဲ့အတန်နဲ့ပြောင်းလဲမှုတွေဟာအရှိန်ဟုန်နဲ့စတင်ဖြစ်ပေါ်နေတာပဲဖြစ်ပါတယ်အထူးသဖြင့်တင့်ခန္ဓာကိုယ်ရဲ့အသက်သွေးကြောဖြစ်တဲ့နှလုံးမှာပါပထမဆုံးအနေနဲ့တင့်ရဲ့သွေးကြောတွေဟာအရင်ကလိုပျော့ပြောင်းညံ့ညောမနေတော့ပဲတဖြည်းဖြည်းမာတောင့်လာတတ်ပါတယ်ဒါကိုဆေးပညာအရ arterial stiffness လို့ခေါ်ပါတယ်စဉ်းစားကြည့်ပါပျော့ပြောင်းတဲ့ရေပိုက်တစ်ခုကနေရေလွတ်တာနဲ့အထဲမှာထုံးတက်တွေနဲ့ဂျိုးတွေတက်ပြီးမာတောင့်နေတဲ့ပိုက်ဟောင်းတစ်ခုကနေရေလွတ်ရတာဘယ်ဟာကပိုခက်မလဲဒီလမ်းမကြီးတွေကမာတောင့်ပြီးကျဉ်းမြောင်းလာတဲ့အခါတင့်နှလုံးဟာသွေးတွေကိုတကိုယ်လုံးရဲ့အစွန်များတွေရောက်အောင်တွန်းပို့ဖို့အတွက်အရင်ကတည်းကပိုပြီးအားစိုက်ထုတ်ကာအလုပ်လုပ်ရပါတော့တယ်ဒီလိုအားစိုက်ရတာရက်တွေလတွေကနေနှစ်တွေနဲ့ချီပြီးကြာလာတဲ့အခါမှာတော့တင့်နှလုံးကြွက်သားတွေဟာပင်ပန်းနွမ်းနယ်လာပြီးရောင်ရမ်းမှု inflammation တွေမြင့်တက်လာပါတော့တယ်ဒါဟာနှလုံးအင်ဂျင်ကိုအမြဲတမ်းအရှိန်ပြင်းပြင်းနဲ့ overheat ဖြစ်အောင်မောင်းနေရတယ်လို့ပါပဲဒီလိုအခြေအနေကိုအချိန်ကြာကြာဆက်လက်ထားမယ်ဆိုရင်နှလုံးရဲ့လှုပ်ဆောင်ရည်ဟာတဖြည်းဖြည်းလျော့နေလာနိုင်ပြီးကျန်းမာရေးဆိုင်ရာအန္တရာယ်တွေကိုတိုးမြင့်စေနိုင်ပါတယ်ဒါကြောင့်ဒီဗီဒီယိုရဲ့အဓိကရည်ရွယ်ချက်ဖြစ်တဲ့ The Goal Renewal ဆိုတာကိုကျွန်တော်တည်တည်ချာချာရှင်းပြခြင်းပါတယ်လူတော်တော်များများကနှလုံးကျန်းမာရေးကိုပြန်ကောင်းစေဖို့ဆိုရင်အပြင်ကနေအင်အားပေးတဲ့နည်းလမ်းတွေကိုသာအလွန်အကျွံအားထားရမယ်လို့ထင်တတ်ကြပါတယ်ဒါဟာတကယ့်ကိုမှားယွင်းတဲ့အယူအဆပါနှလုံးကိုအတင်းခိုင်းတာဟာပင်ပန်းနေတဲ့မြင်းနှကောင်ကိုနှင်တန်နဲ့အတင်းရိုက်ပြီးပြေးခိုင်းတယ်လို့ပါပဲမြင်းဟာခဏတော့ပြေးနိုင်လိမ့်မယ်ဒါပေမဲ့နောက်ဆုံးမှာတော့လဲကျသွားမှာပဲဖြစ်ပါတယ်တကယ်တော့ကျွန်တော်တို့လှုပ်ဆောင်ရမှာက
နှလုံးကိုဝိုင်းဝန်းကူညီပေးနေတဲ့ပတ်ဝန်းကျင်စနစ်တွေကိုပြန်လည်ပြုပြင်ပေးတာ restoring the systems ဖြစ်ပါတယ်။ဥပမာအားဖြင့်ကားအင်ဂျင်နှလုံးအရန်ပူပြီးမီးခိုးတွေထွက်နေရင်အင်ဂျင်ကိုပဲအပြစ်တင်နေလို့မရပါဘူး။အင်ဂျင်ကိုအေးမြစေမဲ့ရေတိုင်ကြီး radiator ကိုစစ်ဆေးရမယ်။ပို့တိုက်မှုရော့ကျစေမဲ့ချောစီ oil ကိုအသစ်လဲလှယ်ပေးရမယ်။လောင်စာလမ်းကြောင်းတွေကိုပွင့်အောင်လုပ်ပေးရပါမယ်။ကျွန်တော်တို့ရဲ့နှလုံးကျန်းမာရေးဟာလည်းဒီအတိုင်းပါပဲ။နှလုံးကိုဝင်ပြီးစေတဲ့သွေးကြောမာနာတွေကိုရှော့ချပေးရမယ်။အထူးသဖြင့်ဒုတိယအချက်အနေနဲ့ metabolic balance ဇီဝကာမဟန်ချက်ကိုပြန်ညှိဖို့လိုပါတယ်။သွေးကြောမငြိမ်တဲ့အခါနှလုံးဟာပိုပြီးအားစိုက်အလုပ်လုပ်ရပါတယ်။ဒါကြောင့်ကျွန်တော်တို့ metabolic reset ဗီဒီယိုမှာပြောခဲ့သလိုအချိန်မှန်စားခြင်းနဲ့အာဟာရမျှတခြင်းဟာနှလုံးကျန်းမာရေးအတွက်ကောင်းမွန်တဲ့ပတ်ဝန်းကျင်ကိုဖန်တီးပေးနိုင်ပြီးနှလုံးခုန်နှုန်းတည်ငြိမ်လာအောင်ကူညီပေးနိုင်ပါတယ်။ဒီလိုမျိုးဘေးပတ်ဝန်းကျင်က supportive system တွေကောင်းမွန်လာတဲ့အခါမှာတင့်နှလုံးဟာအတင်းကြိုးစားရုန်းကန်စရာမလိုပဲသူ့ရဲ့လှုပ်ဆောင်ရည်ကိုပုံမထိမ့်သိမ့်နိုင်လာပြီးအသက်အရွယ်နဲ့ကိုက်ညီတဲ့အားရင်ကိုပြန်လည်ရရှိလာအောင်ကူညီပေးနိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကအသက်ကိုပြန်ငယ်စေဖို့မဟုတ်ပါဘူး။အလုပ်လုပ်နိုင်တဲ့စွမ်းရည်ကိုအချိန်ကြာကြာထိမ့်သိမ့်ထားနိုင်ဖို့ပဲဖြစ်ပါတယ်ခင်ဗျာ။အဆင့်1အနေနဲ့ structural maintenance အားမသုံးခင်ပျော့ပြောင်းမှုကိုအရင်ပြန်တည်ဆောက်ရပါမယ်။နှလုံးကျန်းမာရေးကိုစတင်ပြုပြင်တော့မယ်ဆိုရင်ကျွန်တော်တို့ပထမဆုံးနားလည်ထားရမယ့်အချက်ကနှုတ်ပြိုတဲ့နှလုံးဆိုတာကြွက်သားကြီးမားတန်မာတာမဟုတ်ပဲဖိအားကိုအသာအရာခံနိုင်တဲ့ပျော့ပြောင်းမှုရှိနေတာကိုဆိုလိုတာဖြစ်တယ်ဆိုတဲ့အချက်ပါပဲ။လူတော်တော်များများကနှလုံးကိုပဲအားစိုက်ပြီးလေ့ကျင့်ပေးရင်ရပြီလို့ထင်တတ်ကြပေမဲ့တကယ်တော့နှလုံးရဲ့အလုံးလုံးနိုင်စွမ်းဟာသူ့ကိုဝိုင်းရံထားတဲ့သွေးကြောတွေရဲ့အခြေအနေပေါ်မှာလုံးဝမူတည်နေတာပါ။ကျွန်တော်ရှေ့ကဗီဒီယိုမှာပြောခဲ့တဲ့ vascular vitality သွေးကြောကျန်းမာရေးဟာနှလုံးအတွက်ပထမဆုံးနဲ့အရေးကြီးဆုံးအကာအကွယ်တစ်တိုင်းကြီးပါပဲ။သွေးကြောတွေကပျော့ပြောင်းပြီးဆန့်ထွက်နိုင်စွမ်းရှိနေမှသာနှလုံးကသွေးညှစ်ထုတ်လိုက်တဲ့ဖိအားကိုအသာအရာဆုပ်ယူပေးနိုင်မှာဖြစ်ပါတယ်။အဲ့ဒီလိုမှမဟုတ်ပဲသွေးကြောတွေကကြောက်တုံးလိုမာတောင့်နေမယ်ဆိုရင်နှလုံးကအလွန်အမင်းဝင်ပြီးလာပါလိမ့်မယ်။ဒါကြောင့်အမြဲမှတ်ထားရမယ့်ဆောင်ပုဒ်ကလေးကတော့ a flexible artery is a young artery ပျော့ပြောင်းတဲ့သွေးကြောဟာနှုတ်ပြိုတဲ့သွေးကြောပဲဖြစ်ပါတယ်။ဒီလိုသွေးကြောတွေပျော့ပြောင်းမှုအတွက် nitric oxide ဆိုတဲ့ဓာတ်ငွေ့ကအဓိကပါ။အသက်40ကျော်ရင်ဒီဓာတ်က90%လောက်အထိလျော့သွားတတ်လို့သွေးကြောတွေမာတောင့်လာရတာပါ။ဒါကိုသဘာဝအတိုင်းပြန်လည် reset လုပ်ဖို့အတွက်နှာခေါင်းနဲ့ပဲအသက်ရှူပါ။ဒါက nitric oxide ထုတ်ဖို့အများဆုံးနည်းလမ်းပါ။အစားအသောက်နဲ့ဖြည့်တင်းပါ။ကျွန်တော်တို့စီမှာအလွယ်တကူရတဲ့ဟင်းနုနွယ်မုံညင်းစိမ်းကိုက်လန်နဲ့ကြက်သွန်ဖြူတို့ဟာသွေးကြောတွေကိုပြန်ပွင့်စေဖို့အများကြီးကူညီပေးပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးဘလို့အစားအသောက်တွေကသွေးကြောတွေကိုအကောင်းဆုံးနှုတ်ပြစေတယ်လဲဆိုတာကိုတော့ကျွန်တော်ရဲ့လူမသိပဲအသက်တိုစေမဲ့သွေးကြောချင်းချင်းကိုဘလို့ကာကွယ်မလဲဗီဒီယိုမှာအသေးစိတ်ပြန်ကြည့်ထားဖို့အကြံပြုလိုပါတယ်။ဒါရင်မကသေးပါဘူး။လူတော်တော်များများမသိကြတဲ့နှလုံးရဲ့ hruwet အဖွဲ့ဝင်တွေရှိပါသေးတယ်။အဲ့ဒါကတော့တင့်ရဲ့ကြွက်သား lean muscle တွေပဲဖြစ်ပါတယ်။သိပ္ပံပညာအရကြွက်သားတွေကို the second heart ဒုတိယနှလုံးသားလို့တောင်တင်စားကြပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ခြေထောက်နဲ့လက်တွေမှာရှိတဲ့ကြွက်သားတွေဟာသွေးတွေကိုနှလုံးစီပြန်ရောက်အောင်တွန်းပို့ပေးတဲ့အကူပတ်ဆက် auxiliary pump တွေအဖြစ်အလုပ်လုပ်ပေးလို့ပါပဲ။တင့်ခန္ဓာကိုယ်မှာကြွက်သားတုတွေအားနေနေရဆိုရင်တင့်နှလုံးဟာတကိုယ်လုံးကသွေးတွေကိုသူ့အင်အားတစ်ခုတည်းနဲ့တင်အတင်းပြန်ဆွဲတင်နေရသလိုဖြစ်နေပါလိမ့်မယ်။ဒါဟာအင်ဂျင်တစ်လုံးနဲ့ကားအကြီးကြီးကိုဆွဲနေရသလိုပါပဲ။ဒါပေမဲ့တင့်မှာကြန့်ခိုင်တဲ့ကြွက်သားတွေရှိနေမယ်ဆိုရင်တော့အဲ့ဒီကြွက်သားတွေကသွေးလက်ပတ်မှုကိုဝိုင်းကူပေးတဲ့အတွက်နှလုံးရဲ့ဝင်တော့ဝင်ပိုးဟာချက်ချင်းဆိုသလိုရော့ကျသွားမှာဖြစ်ပါတယ်။ဒါကြောင့်အသက်40ကျော်လာတဲ့အခါ strength training လုပ်တာဟာအလှအပအတွက်တည်းမဟုတ်ပါဘူး။တင့်နှလုံးအင်ဂျင်ကိုဝိုင်းကူမဲ့အကူအင်ဂျင်တွေကိုတိစောက်ပေးနေတာဖြစ်ပါတယ်။ကြွက်သားတွေတန်ပါလေးလေးတင့်နှလုံးကအမောသက်သာလေးလေးတင်ကပို့ပြီးနှုတ်ပြိုလန်းဆန်းလေးလေးဖြစ်မှာပါဗျာ။အခုကျွန်တော်တို့အကူအင်ဂျင်ဖြစ်တဲ့ကြွက်သားတွေကိုတိစောက်ပြီးပြီဆိုရင်တော့နောက်တစ်ဆင့်အနေနဲ့နှလုံးအင်ဂျင်ကိုကိုယ်တိုင်တိုက်ရိုက်အဆင့်မြင့်ပေးမဲ့လေ့ကျင့်ခန်းနဲ့အသက်ရှူနည်းစနစ်တွေကိုဆက်သွားကြရအောင်ပါပထမဆုံးအနေနဲ့ zone 2 training လို့ခေါ်တဲ့လေ့ကျင့်ခန်းအကြောင်းပြောပြချင်ပါတယ်နှလုံးတန်မာဖို့ဆိုတာမောဟိုက်နေအောင်အပြင်းထန်ပြေးဖို့မလိုပါဘူးကျွန်တော်တို့လိုချင်တာကပင်မနှွမ်းနယ်မှုထက်စွမ်းဆောင်ရည်ပိုကောင်းလာဖို့ပါဒါကြောင့်တာမန်လမ်းလျှောက်တာထက်အနည်းငယ်ပူမြန်တဲ့ဘေးကလူနဲ့စကားပြောလို့ရအောင်အချိန်မျိုးနဲ့လေ့ကျင့်ပေးပါဒါကို zone 2 training လို့ခေါ်ပါတယ်ဒီလိုလေ့ကျင့်ခန်းမျိုးကနှလုံးရဲ့ဘယ်ဘက်အခန်းရဲ့လှုပ်ဆောင်ရည်ကိုမြင့်တင်ပေးပြီးသွေးကိုလက်ခံညှိနှိုင်းနိုင်စွမ်းကိုတဖြည်းဖြည်းတိုးတက်လာအောင်ကူညီပေးပါတယ်။ဒါဟာတဲ့နှလုံးကိုပို့ပြီးအလုံးလုံးနိုင်စွမ်းမြင့်မားတဲ့အင်ဂျင်ကြီးအဖြစ် upgrade လုပ်ပေးလိုက်တာပါပဲ။ဒုတိယအချက်အနေနဲ့နှလုံးရဲ့လိုက်ရောညီထွေဖြစ်နိုင်စွမ်းကိုပြတဲ့ HRV အကြောင်းကိုနားလည်ထားဖို့လိုပါတယ်။တန်မာတဲ့နှလုံးဆိုတာ
ပြင်းပြင်းထန်ထန်ခုန်နိုင်တာတစ်ခုတည်းကိုမဆိုလိုပါဘူးတကယ်နှုတ်ပြတဲ့နှလုံးဆိုတာလိုအပ်တဲ့အခါမြန်မြန်ခုန်နိုင်တယ်လို့အနားယူတဲ့အခါမှာလည်းမြန်မြန်ဆန်ဆန်ပြန်ငြိမ်သွားနိုင်တဲ့လိုက်ရောညီထွေဖြစ်နိုင်စွမ်းရှိနေတာကိုဆိုလိုတာပါဒါကို heart rate variability HRV လို့ခေါ်ပါတယ် HRV ဆိုတာနှလုံးရဲ့အင်အားတွေမကပဲတိတ်အာရုံကြောစနစ်ကနှလုံးကိုဘလောက်ကောင်းကောင်းထိန်းညှိနိုင်လဲဆိုတာကိုပြတဲ့အချက်လက်တစ်ခုပါ HRV မြန်မာနေလေးလေးတင့်ခန္ဓာကိုယ်ကစိတ်ဖိစီးမှုကိုပိုခံနိုင်ရရှိလာပြီးအနားယူချိန်မှာလည်းပိုမြန်မြန်ပြန်တည်ငြိမ်လာနိုင်ပါတယ်ဒီ HRV ကိုမြင့်တင်ဖို့ဆိုရင်တော့အေးဝဝအိတ်တာအာဟာရမျှတတာနဲ့အခုကျွန်တော်ဆက်ပြောပြမယ်အသက်ရှူနည်းစနစ်ကိုပုံမှန်လုပ်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ကျွန်တော်တို့အသက်40ကျော်တွေမှာအဖြစ်များတဲ့အမြဲတမ်းလောနေတတ်တဲ့စိတ် Hurry sickness ကနှလုံးကိုအဓိကဖျက်ဆီးနေတာပါဒီ Hurry sickness အကြောင်းကိုတော့ကျွန်တော်ရဲ့ The Human Trap Channel မှာအသေးစိတ်တင်ပြထားတာမို့လို့နှလုံးကျန်းမာခြင်းရင်အဲ့ဒီဗီဒီယိုကိုလည်းမဖြစ်မနေကြည့်ထားဖို့အကြံပြုချင်ပါတယ်ဗျာနံပါတ်3အနေနဲ့နှလုံးကိုချက်ချင်းအနားပေးပြီး HRV ကိုမြင့်တင်ပေးနိုင်တဲ့4-8အသက်ရှူနည်းကိုလုပ်ကြည့်ကြရအောင်ပါကားအင်ဂျင်တစ်လုံးအပူလွန်ကဲလာတဲ့အခါခိတ္တရနာပြီးအေးခံပေးရတယ်လို့ပဲကျွန်တော်တို့ရဲ့နှလုံးအင်ဂျင်ကိုလည်းချက်ချင်းငြိမ်သက်သွားစေမဲ့အင်မတန်ရိုးရှင်းတဲ့နည်းလမ်းတစ်ခုရှိပါတယ်အဲ့ဒါကတော့4စက္ကန့်ကြာအောင်အသက်ကိုရှူသွင်းမယ်9စက္ကန့်ကြာအောင်အသက်အောင်ထားမယ်ပြီးရင်တော့10စက္ကန့်ကြာအောင်လေကိုပါးစပ်ကနေဖြည်းဖြည်းချင်းပြန်မှုတ်ထုတ်လိုက်ရုံပါပဲဒီလိုအသက်ရှူပုံစံဟာတိတ်အာရုံကြောစနစ်စီကိုအနားယူဖို့အချိန်တန်ပြီဆိုတဲ့အချက်ပေးချက်ကိုပို့လို့ပေးပြီးနှလုံးခုန်နှုန်းကိုတည်ငြိမ်လာအောင်ကူညီပေးပါတယ်ဒါဟာနှလုံးကိုအတင်းကျပ်စေခိုင်းတာမျိုးမဟုတ်ပဲခိတ္တအနားယူခိုင်းလိုက်တဲ့ reset ခလုတ်တစ်ခုကိုနှိပ်လိုက်တယ်လို့မျိုးအကျိုးသက်ရောက်မှုရှိစေတာပါဒါပေမဲ့တခုတော့သတိပြုစေချင်ပါတယ်အကယ်လို့လိုက်လို့ရင်းနဲ့မူးဝေတယ်လို့ခံစားရရင်တော့ချက်ချင်းရက်ပြီးတဘာဝအတိုင်းအသက်ကိုပြန်ရှူပေးပါခင်ဗျာကျွန်တော်တို့နှလုံးအင်ဂျင်ကိုအဆင့်မြင့်တင်ပြီးပြီဆိုရင်တော့နောက်ထပ်အရေးကြီးဆုံးအချက်ကဒီအင်ဂျင်ထဲကိုထည့်သွင်းမဲ့လောင်စာ fuel အကြောင်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့အရင်ဗီဒီယိုမှာအကျယ်တဝင့်ပြောခဲ့တဲ့ metabolic balance ဇီဝကာမဟန်ချက်ပါပဲအသက်40ကျော်လာတဲ့အခါကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာတကြားတက်ကိုစီမံခန့်ခွဲတဲ့နေရာမှာအရင်ကလိုမတွက်လက်တော့ပါဘူးသွေးကြိုပမာဏဟာမငြိမ်မသက်ဖြစ်လာတဲ့အခါတင့်နှလုံးကအလုတ်ပိုလို့ယုံနေမကပဲသွေးကြောနိုင်ရန်တွေမှာပါရောင်ရမ်းမှု inflammation တွေတဖြည်းဖြည်းမြင့်တက်လာတတ်ပါတယ်ဒါဟာအညစ်အကြေးတွေပါတဲ့လောင်စာဆီညံ့ညံ့ကိုသုံးပြီးလို့အင်ဂျင်ထဲမှာဂျိုးတွေတက်ပြီးစွမ်းဆောင်ရည်လျော့နေသွားတာနဲ့အတူတူပါပဲဒါကြောင့် metabolic reset လုပ်ပြီးအချိန်မှန်စားခြင်းအာဟာရမျှတခြင်းဟာနှလုံးရဲ့ရောင်ရမ်းမှုကိုလျော့ကျစေပြီးနှလုံးခုန်နှုန်းကိုပုံမတည်ငြိမ်လာအောင်ကူညီပေးနိုင်တဲ့အခြေခံအုတ်မြစ်ဖြစ်ပါတယ်ဒါပေမဲ့ဒီအခြေခံအုတ်မြစ်အပေါ်မှာမရက်ပဲနှလုံးအင်ဂျင်ရဲ့စွမ်းအင်ထုတ်လုပ်မှုကိုပံ့ပိုးကူညီပေးနိုင်မဲ့အထောက်အကူဖြစ်စေတဲ့အထူးလောင်စာလေးမျိုးကိုဒီနေ့ကျွန်တော်အသေးစိတ်မျှဝေပေးခြင်းပါတယ်ဒီအထူးလောင်စာတွေကနှလုံးကိုအတင်းအလုတ်ခိုင်းတာမဟုတ်ပါဘူးနှလုံးအင်ဂျင်အတွင်းမှာစွမ်းအင်ကိုပုံမထိရောက်စွာထုတ်လုပ်နိုင်အောင်ဝိုင်းဝန်းပံ့ပိုးပေးတဲ့အကူအညီပေးသူတွေပါပဲနံပါတ်1 CO2 ဥဘီခွနော်ကိုင်းအင်ဂျင်တစ်လုံးမှာမီးပွင့်ပေးမဲ့ spark plug မီးပွားပလက်မရှိရင်အင်ဂျင်မနိုးနိုင်တယ်လို့ပါပဲကျွန်တော်တို့ရဲ့နှလုံးဆဲတွေထဲမှာလည်းစွမ်းအင်ကိုထုတ်လုပ်ပေးတဲ့ mitochondria ဆိုတဲ့စက်ရုံလေးတွေရှိပါတယ်အသက်40ကျော်လာတဲ့အခါဒီစက်ရုံတွေမှာအသုံးပြုရတဲ့ CO2 ဓာတ်ကိုခန္ဓာကိုယ်ကအရင်ကလိုမထုတ်လုပ်နိုင်တော့တာကြောင့်နှလုံးရဲ့စွမ်းအင်ထုတ်လုပ်မှုဟာမီးအားမပြည့်သလိုမျိုးတဖြည်းဖြည်းလျော့နေလာတတ်ပါတယ်ဒါကြောင့် CO2 ဓာတ်ရဲ့အလုပ်လုပ်နိုင်စွမ်းပိုမြင့်တဲ့ပုံစံဖြစ်တဲ့ UV ကနောကိုဖြစ်ဆက်ပေးခြင်းကဒီ mitochondria စက်ရုံတွေစွမ်းအင်ထုတ်လုပ်ရမှာပုံမထိရောက်လာအောင်ပံ့ပိုးကူညီပေးပြီးနှလုံးအင်ဂျင်ကိုအားအင်ပြန်လည်ပြည့်ဝလာအောင်ဝိုင်းဝန်းကူညီပေးနိုင်ပါတယ်နံပါတ်2 magnesium glycinate နှလုံးဆိုတာကြွက်သားတက်တယ်မဟုတ်ပါဘူးလျှက်စစ်လှိုင်းတွေကိုအတိအကျထိန်းညှိပြီးစီးကြကြအလုပ်လုပ်နေတဲ့အင်ဂျင်တစ်လုံးပါပဲကျွန်တော်တို့ခန္ဓာကိုယ်ထဲမှာမက်ဂနီဆီယမ်ဓာတ်လိုအပ်တာထက်နည်းသွားတဲ့အခါဒီလျှက်စစ်စနစ်ရဲ့စီးဆင်းမှုဟာမငြင်းမညာဖြစ်လာတတ်ပါတယ်ဒါကြောင့်အချို့လူတွေမှာရင်တုန်တာဒါမှမဟုတ်နှလုံးခုန်မမှန်သလိုခံစားရတာမျိုးတွေကြုံတွေ့ရတတ်တာပါမက်ဂနီဆီယမ်ဂလိုင်းစနိတ်ကိုဖြစ်ဆွဲပေးခြင်းကနှလုံးရဲ့လျှက်စစ်စည်းချက်ကိုပုံမတည်ငြိမ်လာအောင်ဝိုင်းဝန်းပံ့ပိုးပေးနိုင်ပြီးတစ်ချိန်တည်းမှာပဲနှလုံးကြွက်သားတွေကိုပုံမပြေလျော့လာအောင်ကူညီပေးနိုင်ပါတယ်ဒါအပြင်အချို့လူတွေမှာတော့သွေးဖိအားကိုအနှဲငယ်တည်ငြိမ်လာအောင်အထောက်အကူပြုနိုင်တဲ့သတ္တုဓာတ်တစ်ခုဖြစ်လဲဒီမက်ဂနီဆီယမ်ကိုအသုံးချကြပါတယ်နံပါတ်3 vitamin K2 MK7 လူတော်များများကကယ်လ်ဆီယမ်ထုံးတက်တောက်ရင်နှလုံးသွေးကြောထဲမှာသွားပိတ်မလားဆိုပြီးစိုးရိမ်ကြတတ်ပါတယ်ဒီနေရာမှာ vitamin K2 MK7 ကအင်မတန်အရေးပါတဲ့အခန်းကဏ္ဍကနေဝိုင်းဝန်းကူညီပေးပါတယ်ဗိုက်တာမင် K2 ဟာကယ်လ်ဆီယမ်တွေကိုနေရာမှန်ဖြစ်တဲ့အရိုးနဲ့သွားတွေစီသွားနိုင်အောင်လမ်းညွှန်ပေးတဲ့အာယုံခံပရိုတိန်းတွေကိုအသက်ဝင်လာအောင်ကူညီပေးနိုင်ပါတယ်
ဒါကြောင့်သွေးကြောနိုင်ရန်တွေမှာကယ်လ်ဆီယမ်တွေစုပုံလာနိုင်တဲ့အန်နီယယ်ကိုရောကြစေဖို့အထောက်အကူပြုနိုင်သလိုသွေးကြောတွေကိုပုံမပျော့ပြောင်းတန်ဆွမ်းနေအောင်ထိမ့်သိမ်းရမှာလည်းအရေးပါတဲ့ဖြစ်ဆွက်အာဟာရတစ်ခုအဖြစ်အသုံးချကြပါတယ်။နံပါတ်၄ Omega 3တကယ်လို့အသစ်နှလုံးနဲ့သွေးကြောတွေထဲမှာအချိန်ကြာကြာဆက်လက်ဖြစ်ပေါ်နေတဲ့ရောင်ရမ်းမှုတွေဟာမီးလောင်နေသလိုဖြစ်နေတယ်ဆိုရင် Omega 3ဟာအဲ့ဒီမီးကိုအချိန်လျှော့အောင်ထိန်းညှိပေးနိုင်တဲ့သဘာဝမီးသတ်ပစ္စည်းတစ်ခုလိုပါပဲ။ Omega 3အထူးသဖြင့် EPA, DHA ဟာသွေးထဲက triglycerides ပမာဏကိုလျှော့ချစေရမှာသိပ္ပံပညာအရထောက်ခံချက်အခိုင်အမာရှိပြီးသွေးကြောတွင်းရောင်ရမ်းမှုကိုလျော့နည်းစေနိုင်တဲ့သဘာဝအဆီအမျိုးအစားတစ်ခုဖြစ်ပါတယ်။ဒါပေမဲ့တစ်ခုတော့မှတ်ထားရမှာက Omega 3ဟာနှလုံးရောဂါကိုတိုက်ရိုက်ကုသပေးတဲ့ဆေးတစ်မျိုးတော့မဟုတ်ပါဘူး။တောက်သုံးရမယ့်ပမာဏနဲ့လူတူးချင်းစီရဲ့ကျန်းမာရေးအခြေအနေပေါ်မူတည်ပြီးနှလုံးနဲ့သွေးကြောကျန်းမာရေးကိုအကောင်းဆုံးအထောက်အကူပြုပံ့ပိုးပေးနိုင်တဲ့ဖြစ်ဆွက်အာဟာရတစ်ခုသာဖြစ်ပါတယ်။ကျွန်တော်တို့နှလုံးအင်ဂျင်ကိုပြုပြင်ပြီးလောင်စာကောင်းကောင်းနေလဲကျွေးပြီးပြီဆိုရင်နောက်ဆုံးလှုပ်ဆောင်ရမယ့်အဆင့်ကတော့ဒီအင်ဂျင်ကိုအချိန်မှန်အနားပေးပြီးအေးခံပေးခြင်းပဲဖြစ်ပါတယ်။အင်ဂျင်တစ်လုံးကိုအပူလွန်ကဲမှုဒဏ်ကနေကာကွယ်ဖို့အေးခံစနစ် cooling system လိုအပ်တယ်လို့ပဲတစ်နှလုံးအတွက်လည်း deep recovery ဆိုတဲ့ပြန်လည်အနားယူနိုင်တဲ့အချိန်ဟာမဖြစ်မနေလိုအပ်ပါတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့အထူးသတိထားရမယ့်အရေးကြီးဆုံးအချက်တစ်ခုရှိပါတယ်။ကျွန်တော်တို့အစားအသောက်တွေကိုဘလောက်ပဲခရူးစိုက်နေပါစေလေ့ကျင့်ခန်းတွေကိုဘလောက်ပဲမှန်မှန်လုပ်နေပါစေအခုကျွန်တော်ပြောပြမယ့်အတန်တိတ် PR တွေ silent stressor တွေကိုမထိန်းချုပ်နိုင်ဘူးဆိုရင်စူးစမ်းမှုအများစုဟာတဲတဲရေသွန်းသလိုဖြစ်သွားနိုင်ပါတယ်။ဒီအရာတွေဟာအပြစ်မှန်းမှာအတန်မထွက်ပေမဲ့လူမသိမသာနဲ့တင့်နှလုံးအင်ဂျင်ကိုအတွင်းပိုင်းကနေတဖြည်းဖြည်းချင်းပင်ပန်းနှွမ်းနေလာအောင်လုပ်နေတဲ့တကယ့်အကြောင်းရင်းအစစ်တွေပဲဖြစ်ပါတယ်။နံပါတ်1ဟောက်ချင်းနဲ့အသက်ရှူရက်ခြင်း sleep apnea နှလုံးမှာလည်းကိုယ်ပိုင်နာရီရှိပါတယ်။ညဘက်မှာနှလုံးခုန်နှုန်းနဲ့သွေးပေါင်ချိန်က20%လောက်အထိကျဆင်းပြီးအနားယူရပါတယ်။ဒါကို dipping လို့ခေါ်ပါတယ်။ညဘက်အပြာရောင်အလင်း blue light နဲ့အိတ်ခန့်ဒီအစာစားတာတွေကဒီ reset ဖြစ်စဉ်ကိုနှောက်ယှက်လို့နှလုံးကညဘက်မှာအပြည့်အဝအနားမရတော့တာပါ။လူတော်တော်များများကဟောက်တာကိုနှိမ့်နှိမ့်ချအိပ်ပျော်လို့ထင်တတ်ကြပါတယ်။ဒါပေမဲ့တကယ်တမ်းမှာတော့ဒါဟာနှလုံးကိုညဘက်မှာအနားမရအောင်ဇက်တိုက်ဖိအားပေးနေတဲ့အန္တရာယ်တစ်ခုဖြစ်နိုင်ပါတယ်။ကျွန်တော်တို့အိတ်နေစဉ်မှာအသက်ရှူလမ်းကြောင်းပိတ်သွားပြီးအသက်ရှူရပ်သွားတဲ့ခဏတိုင်းမှာသွေးထဲကအောက်ဆီဂျင်ပမာဏဟာထိုးကျသွားပါတယ်။အဲ့ဒီအခါနှလုံးနဲ့အာရုံကြောစနစ်ကအရေးပေါ်အခြေအနေတစ်ခုအဖြစ်တုံ့ပြန်ပြီးသွေးတွေကိုပိုမြန်မြန်ပိုအားစိုက်ပြီးညှစ်ထုတ်ရပါတော့တယ်။ဒါဟာညဘက်မှာနှလုံးကိုအနားမပေးဘဲမမြင်ရတဲ့ဝင်တုပ်ဝင်ပိုးတွေကိုဆက်လက်ထမ်းခိုင်းနေသလိုဖြစ်နေတာပါ။ဒီလိုအခြေအနေတွေကိုအချိန်ကြာကြာဆက်လက်ကြုံတွေ့နေရရင်မနက်နိုးလာတဲ့အခါမှာတကူလုံးနှုံးချနေတာမျိုးသွေးတိုးယောဂနဲ့နှလုံးအလုံးလုံးနိုင်စွမ်းညှော်နှဲလာတာမျိုးတွေကိုဖြစ်စေနိုင်ပါတယ်။အထူးသတိပြုရန်ကတော့ဟောက်ချင်းပြင်းထန်ပြီးနေကင်းပိုင်းမှာခဏခဏမောနေတာငိုက်မီးနေတာမျိုးတွေဇက်တိုက်ဖြစ်နေရင်ဒါကိုပေါ့ပေါ့မထားပဲဆရာဝန်နဲ့တေချာစစ်ဆေးကြည့်ဖို့အင်မတန်အရေးကြီးပါတယ်။နံပါတ်2စိတ်ဖိစီးမှုနဲ့နှလုံးရောင်ရမ်းခြင်းကျွန်တော်ရှေ့မှာပြောခဲ့သလိုပဲနှလုံးဟာကိုယ်ပိုင်အာရုံကြောစနစ်ရှိတဲ့ little brain တစ်ခုလိုဖြစ်တာကြောင့်ကျွန်တော်တို့ရဲ့စိတ်ခံစားမှုအပေါ်မှာဓာတ်ရိုက်တုံ့ပြန်ပါတယ်။စိတ်ဖိစီးမှုတွေများနေတဲ့အခါခန္ဓာကိုယ်ရဲ့က cortisol နဲ့ adrenaline ဟော်မုန်းဓာတ်တွေဟာလိုအပ်တာထက်ပိုပြီးထွက်လာပြီးနှလုံးခုန်နှုန်းကိုမြန်စီယုံနေမကပဲနှလုံးကြွက်သားဆဲလေးတွေကိုပါတဖြည်းဖြည်းရောင်ရမ်းလာစေပါတယ်။တကယ်တော့စိတ်ဖိစီးမှုကိုအချိန်ကြာကြာခံစားနေရတာဟာကျွန်တော်တို့နှလုံးအတွက်တော့အစိတ်အတောက်ကိုနည်းနည်းချင်းတောက်နေသလိုပါပဲ။အပြင်မှာမမြင်ရပေမဲ့အတွင်းပိုင်းကနေတစ်နှလုံးအင်ဂျင်ကိုတဖြည်းဖြည်းချင်းပင်ပန်းနွမ်းနေလာအောင်ဖျက်ဆီးနေတာပါ။ဒါကြောင့်နှလုံးကိုအမှန်တကယ်ပြန်လည်နှုတ်ပြစေခြင်းနဲ့ဆိုရင်ကျွန်တော်တို့ပြောခဲ့တဲ့4-8အသက်ရှူနည်းနဲ့စိတ်ကိုလွှတ်ချတတ်တဲ့အလေးခြင်းဟာဆေးဆိုင်ကဝယ်ရတဲ့ဆေးတွေထက်တောင်ပိုပြီးအစွမ်းထက်တဲ့နှလုံးအတွက်အကောင်းဆုံးဆေးတစ်ခွက်ဖြစ်လာမှာပါ။နံပါတ်3တကြားနဲ့စီကြော်မှုများ၏အန္တရာယ်နောက်ဆုံးသတိထားရမယ့်အရေးကြီးဆုံးတစ်ချက်ကတော့ကျွန်တော်တို့နေ့စဉ်စားတောက်နေတဲ့အစားအသောက်တွေကြောင့်ဖြစ်လာတဲ့နာတာရှည်ရောင်ရမ်းမှု chronic inflammation ပါပဲ။တကြားများတဲ့အစားအစာတွေနဲ့စီကြော်မှုတွေကနေဖြစ်ပေါ်လာတဲ့ဒီရောင်ရမ်းမှုဟာတဲ့နှလုံးရဲ့အနုစိတ်လာတဲ့ heart valves နှလုံးအဆို့ရှင်တွေကိုလူမသိမသာနဲ့တဖြည်းဖြည်းမာတောင့်လာအောင်လုပ်နေပါတယ်။နှလုံးအဆို့ရှင်တွေဆိုတာပျော့ပြောင်းညံ့ညောပြီးလွတ်လပ်စွာပွင့်ပိတ်နိုင်မှသာသွေးစစ်စစ်မှုကချုံးမွေ့မှာပါ။ဒါပေမဲ့တကြားတက်နဲ့မကောင်းတဲ့အဆီတွေကိုအချိန်ကြာကြာဇက်တိုက်စားသုံးနေတဲ့အခါဒီအဆို့ရှင်တွေမှာထုံးတက် calcification တွေစုပုံလာပြီးကားအင်ဂျင်တွေကဘားရန်တွေမှာကြီးတက်နေသလိုမျိုးနှလုံးအင်ဂျင်ကိုပိုပြီးအားစိုက်အလုပ်လုပ်စေပါတယ်။ဒီလိုမျိုးဝင်ပြီးနေတဲ့အခြေအနေကိုရေရှည်ဆက်ထားမိရင်နောက်ဆုံးမှာနှလုံးအဆို့ရှင်ယောဂါတွေကိုတော့
ဖိတ်ခေါ်လိုက်တယ်လို့ဖြစ်သွားနိုင်ပါတယ်။အခုကျွန်တော်ပြောပြခဲ့တဲ့အသံတိတ် PR တွေကိုရှော့ချဖို့ဆိုတာတကယ်တော့အင်မတန်ခက်ခဲတဲ့အလုပ်တွေမဟုတ်ပါဘူး။ကျွန်တော်တို့ရဲ့နေ့စဉ်ဘဝထဲမှာအလေးကျင့်လေးတွေအနေငယ်ပြောင်းလဲလိုက်ုံနဲ့တင်တင့်နှလုံးအတွက်အကြီးမားဆုံးသောလက်ဆောင်တစ်ခုကိုပေးလိုက်နိုင်တာပါ။ပထမဆုံးအနေနဲ့တင့်ရဲ့ညဘက်အိပ်ဆက်ချိန်ကိုပြန်ပြီးစမ်းစစ်ကြည့်စေချင်ပါတယ်။လူတော်တော်များများကအိပ်ပျော်သွားရင်ပြီးရောလို့ထင်တတ်ကြပေမဲ့တကယ်တော့တင့်နှလုံးအတွက်အိပ်ဆက်ချိန်ဆိုတာအလုပ်လုပ်ရမယ့်အချိန်မဟုတ်ပဲတနေ့တာပင်ပန်းသမျှကိုပြန်လည်ပြုပြင်ထိန်းသိမ်းရမယ့် maintenance time အချိန်ဖြစ်ပါတယ်။အကယ်၍သင်ဟာဟောက်တက်တဲ့သူတစ်ယောက်ဖြစ်နေမယ်ဆိုရင်တော့ပက်လက်အိတ်တာထက်ဘေးဆောင်အိတ်တဲ့အလေးချိန်ကိုပြောင်းလဲကြည့်ပါ။ဒါဟာသင်ရဲ့အသက်ရှူလမ်းကြောင်းကိုပိုပြီးပွင့်စေသလိုနှလုံးကိုလည်းညဘက်မှာအောက်ဆီဂျင်အပြည့်အဝရအောင်ကူညီပေးနိုင်ပါတယ်။ပြီးတော့အိတ်ခမ်းဒီ3နာရီအတွင်းမှာအရက်နဲ့စီကြောအစားအစာတွေကိုရှောင်ကြဉ်တာကလည်းညဘက်နှလုံးခုန်နှုန်းကိုငြိမ်သက်စေဖို့အတွက်အင်မတန်ထိရောက်တဲ့နည်းလမ်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်အထူးသတိပေးချင်တာတစ်ခုရှိပါတယ်။သင်ဟာဟောက်တန်အရန်ကျဲလို့နေမယ်မနက်နိုးလာရင်လည်းတကုံလုံးနှုံးချပြီးနေကင်းဘက်မှာခဏခဏငိုက်မီးနေမယ်ဆိုရင်တော့ဒါဟာတာမန်ဟောက်တာမျိုးမဟုတ်ပဲဆရာဝန်နဲ့မဖြစ်မနေတိုင်ပင်ဆွေးနွေးပြီးစစ်ဆေးတဲ့အချက်ပြလက္ခဏာတွေပဲဖြစ်ပါတယ်။နောက်ထပ်အရေးကြီးတာတစ်ခုကတော့စိတ်ဖိစီးမှုကိုစီမံခန့်ခွဲတဲ့နည်းလမ်းပါ။စိတ်ဖိစီးမှုကိုမဖယ်ရှားနိုင်သေးရင်တင့်နှလုံးဟာဘယ်တော့မှအနားရမှာမဟုတ်ပါဘူး။ဒါကြောင့်တနေ့တာလုံးမှာအလုပ်တွေနဲ့မွန်းကျက်နေတဲ့ကြားကနေမိနစ်ပိုင်းလောက်ပဲဖြစ်ဖြစ်ကိုအနားပေးပါ။ကျွန်တော်ရှေ့မှာပြောခဲ့တဲ့၄ခွန်ရှက်အသက်ရှူနည်းကိုမနက်တစ်ကြိမ်ညတစ်ကြိမ်ပုံမှန်လုပ်ပေးတဲ့အပြင်ညဘက်အိတ်ခမ်းဒီတနာရီအလုံးမှာဖုန်းကြည့်တာကိုရပ်တန့်လိုက်ပါဖုန်းစကရင်ထဲကအလင်းရောင်နေတဲ့သတင်းအချက်လက်တွေကတဲ့အုံနောက်ကိုရောနှလုံးကိုပါအမြဲနှိုးချပြီးပင်ပန်းနေစေလို့ပါပဲညနေခင်းမှာအလုပ်ကြောင်းနေခဏမိထားပြီး10မိနစ်လောက်အေးအေးဆေးဆေးလမ်းလျှောက်ပေးပါပြီးတော့အသက်ရှူထုတ်လိုက်တိုင်းမှာဖြစ်သမျှအကြောင်းအကောင်းကြီးပဲအရာရာဟာအနိစ္စသဘောအရပြောင်းလဲနေမှာပဲဆိုတဲ့တရားသဘောလေးနဲ့စိတ်ကိုလွှတ်ချကြည့်ပါငါထိန်းချုပ်လို့မရတဲ့အရာတွေကိုဥပိ္ပခါပြုပြီးလက်လွတ်လိုက်မယ်ဆိုတဲ့ mindset မျိုးဟာတင့်နှလုံးကိုချက်ချင်းငြိမ်သက်သွားစေမဲ့အကောင်းဆုံးစိတ်တစ်ခွက်ဖြစ်လာပါလိမ့်မယ်ဒီလိုတရားသဘောနဲ့တွဲပြီးစိတ်ကိုအေးချမ်းအောင်ထားနိုင်ခြင်းကနှလုံးအင်ဂျင်ကိုအေးမြစေုံနဲ့မကဘဲတင့်ရဲ့တနေ့တာလုံးကိုပါပို့ပြီးအထိပ္ပယ်ရှိစေမှာပါနောက်ဆုံးအနေနဲ့အစားအသောက်အကြောင်းမှာကျွန်တော်တို့နေ့စဉ်စားနေတဲ့အရာတွေကနှလုံးရဲ့ရောင်ရမ်းမှုကိုဓာတ်ရိုက်တက်ရောက်မှုရှိပါတယ်ဒါကြောင့်တကြားများတဲ့အစားအသောက်တွေနဲ့စီကြောတွေကိုရှော့ချဖို့လိုပါတယ်သူတို့ကိုချက်ချင်းဖြတ်ပစ်ဖို့မကြိုးစားပါနဲ့အဲ့ဒီအစားဖြည်းဖြည်းချင်းအစားထိုးတဲ့နည်းလမ်းကိုသုံးပါဥပမာမနက်စာကိုတကြားနေပြီးအားရှိစေမဲ့ပရိုတင်းကြွယ်ဝတာတွေစားမယ်အချိုရည်တွေအစားရေသုံးမဟုတ်လက်ဖက်ရည်ချမ်းကိုပြောင်းတောက်မယ်စီကြောတွေအစားပေါင်းတာပြုတ်တာတွေကိုပိုပြီးဦးစားပေးစားတောက်မယ်ပေါ့ကျွန်တော်တို့မှာပြည့်စုံလုံးနဲ့ perfect ဖြစ်တဲ့ diet မျိုးရှိနေဖို့မလိုပါဘူးရောင်ရမ်းမှုကိုမမြင့်တင်ပေးတဲ့အစားအသောက်မျိုးကိုရွေးချယ်နိုင်ရင်ကိုပဲလုံလောက်နေပါပြီနေ့တိုင်းကိုဒီမေးခွန်းလေးတွေပြန်မေးကြည့်ပေးပါငါဒီနေ့အိတ်ချိန်9နာရီကနေ10နာရီအထိအပြည့်အဝရခဲ့လားမနက်နိုးလာတဲ့အခါလမ်းဆန်းရဲ့လားအသက်ရှူလေးချိန်ကန်လှုပ်ဖြစ်လားနဲ့တကြားနဲ့စီကြောကိုဒီနေ့ရှော့စားနိုင်ခဲ့လားနှလုံးခုန်တာပိုပြီးတည်ငြိမ်လာတယ်လို့ခံစားရလားကိုအရန်ကြီးဖိအားမပေးဘဲနေနိုင်ခဲ့လားဆိုတာမျိုးတွေပေါ့အကယ်၍ဒီအချက်တွေရဲ့ကအများစုကိုသင်လှုပ်ဆောင်နိုင်ခဲ့ပြီဆိုရင်တော့သင်ဟာတဲ့နှလုံးကိုပြန်လည်နှုတ်ပြစေမဲ့ပိုပြီးသက်ရှည်ကျန်းမာစေမဲ့လမ်းကြောင်းပေါ်ကိုတကယ့်ကိုစတင်ခြေချလိုက်ပြီပဲဖြစ်ပါတယ်အနှစ်ချုပ်ရမယ်ဆိုရင်တော့နှလုံးကျန်းမာရေးကိုကောင်းမွန်အောင်ထိန်းသိမ်းခြင်းဆိုတာတညတိုင်းနဲ့အကြီးအကျယ်ပြောင်းလဲပြည့်ရတာမျိုးမဟုတ်ပါဘူးအဓိကကတော့သင်ရဲ့နေထိုင်မှုပုံစံကိုစီးကျက်ကြပြန်လဲတည်ဆောက်ခြင်း consistency and rhythm ပဲဖြစ်ပါတယ်နှလုံးဟာသင်ခန္ဓာကိုယ်ရဲ့ပင်မအင်ဂျင်ဖြစ်သလိုနေ့စဉ်သင်ရဲ့အာရုံစိုက်မှုနဲ့ထိန်းသိမ်းမှုကိုလိုအပ်နေတဲ့အရေးကြီးဆုံးအင်ဂျင်တစ်လုံးလည်းဖြစ်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးခဲ့တဲ့အဆင့်3ဆင့်ဖြစ်တဲ့သွေးကြောနဲ့ကြွက်သားတွေကိုပျော့ပြောင်းအောင်ထိန်းသိမ်းခြင်းဇီဝကာမဖြစ်စဉ်နဲ့လောင်စာစနစ်ကိုကောင်းမွန်အောင်ပြုပြင်ခြင်းပြီးတော့အနားယူခြင်းနဲ့အတန်တိတ်အန်ရီတွေကိုရှော့ချခြင်းဒီအချက်တွေကိုနေ့စဉ်လက်တွေ့ကျင့်သုံးသွားမယ်ဆိုရင်သင်နှလုံးရဲ့လှုပ်ဆောင်နိုင်စွမ်းဟာအချိန်နဲ့မျှပုံမတည်ငြိမ်ပြီးအားကောင်းလာတာကိုသင်ကိုယ်တိုင်ခံစားမြင်တွေ့လာနိုင်ပါလိမ့်မယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့မမေ့တဲ့အရေးကြီးဆုံးအချက်တစ်ချက်ရှိပါသေးတယ်နှလုံးအင်ဂျင်ဘလောက်ပဲကောင်းနေပါစေဒီအင်ဂျင်ကိုအပြည့်အဝလေပတ်စေဖို့အတွက်အောက်ဆီဂျင်ကိုဇက်တိုက်ထောက်ပံ့ပေးနေရတဲ့အသက်ရှူစနစ် respiratory system မကောင်းမွန်ရင်နှလုံးရဲ့စွမ်းဆောင်ရည်အပြည့်ကိုရရှိဖို့မလွယ်ကူပါဘူးဒါကြောင့်နောက်ပိုင်းမှာတော့အသက်40ကျော်လာတဲ့အခါဘာကြောင့်အရင်ကထက်ပိုမိုမောလွယ်လာတာလဲအဆုတ်ရဲ့အလုပ်လုပ်နိုင်စွမ်းကိုနေ့စဉ်ဘဝထဲမှာဘလို့ထိမ့်သိမ်းမြင့်တင်နိုင်မလဲအသက်ရှူပုံပြုပြင်ခြင်းကနှလုံးကျန်းမာရေးကိုဘလို့ကူညီပံ့ပိုးပေးနိုင်တယ်လဲဆိုတာတွေကိုအသေးစိတ်ဆက်လက်မျှဝေပေးသွားမှာပါဒါကြောင့် Heartrise 40 Plus ကို subscribe လုပ်ထားဖို့မမေ့ပါနဲ့အောင်ဗျာအားလုံးပဲစီးကျက်ကြတဲ့ဘဝနဲ့
အားကောင်းတည်ငြိမ်တဲ့နှလုံးကျန်းမာရေးကိုအတူတကွတည်ဆောက်နိုင်ကြပါစေ။